ကဲကျွန်တော်ပြောနေကြအတိုင်းပဲအသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမှာကူညီကြပါကိုချင်းစာတရားထားကြပါပြောရင်လည်းဒီ live ကိုစပြီးတော့ဖွင့်ပါတယ်ကဲကျွန်တော်ပြောနေကြအတိုင်းပဲအသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမှာကူညီကြပါကိုချင်းစာတရားထားကြပါပြောရင်လည်းဒီ live ကိုစပြီးတော့ဖွင့်ပါတယ်အဲ့တော့ဒီ live ကခေါင်းစဉ်ကိုဘယ်လိုပေးရမလဲလို့ပြောလို့ရှိရင်ခဏန်းတော့ငြိမ်သွားပြီဒီ live ကခေါင်းစဉ်ကိုစပြီးပြောရမယ်ဆိုလို့ရှိရင်ကနန်းတော့ငြိမ်သွားပြီအဲ့တော့ခင်ဗျားတို့ကမေးလိုက်မယ်ဟဲ့အောင်ငြိမ်ညာမင်းကထပြီးလှုပ်လာပြန်ပြီကနန်းငြိမ်သွားပြီကနန်းငြိမ်သွားပြီဘာကနန်းနေငြိမ်တာလဲ3နှစ်ဆိုတဲ့ကာလမှာ3နှစ်ဆိုတဲ့ကာလမှာကနန်းဘလို့ငြိမ်သွားလဲဆိုတဲ့အခါကျတော့ကျွန်တော်တို့တော်လှန်ရေးဘက်ကိုပြောင်းလာပြီးတော့လက်နက်ကင်တော်လှန်ရေးလုပ်နေတဲ့လူအင်အားအကြီးအတွက်ပေါ့ generation ဟော GZ တွေပေါ့နော် generation Z လို့ခေါ်တဲ့ GZ တွေကအစလူအင်အားအပြောင်းလဲရတိတ်မရှိတော့ဘူးကျွန်တော်တို့တော်လိုင်းဘက်ကအုံနဲ့ကျင်းနဲ့ဒီလိုမျိုးဝင်းလာတဲ့ GZ တွေဆိုတာမရှိတော့ဘူးအခုကျွန်တော်တို့ရှိမှရှိနေတဲ့ GZ တွေဆိုတာစစ်တင်တန်းတွေတက်ပြီးသွားပြီနော်တိုက်ခိုက်ရေးအတွက်အသင့်ဖြစ်နေပြီဆိုတော့လူငယ်တွေပဲရှိတော့တယ်ရဲဘော်တွေစစ်သားတွေဒါကြောင့်မလို့ကျွန်တော်ကကနန်းငြိမ်သွားပြီဆိုပြီးတော့ပြောတာကျွန်တော်တို့တော်လှန်ရေးဘက်ကလည်းအသေးအတန်အပြောင်းလဲနဲ့နောက်ထပ်အင်အားတစ်သိန်းတို့နှစ်သိန်းတို့သုံးသိန်းတို့အဲ့တစ်သိန်းနှစ်သိန်းသုံးသိန်းပဲပြောနေတောင်းကနန်းနဲ့တောင်မှနောက်ထပ်ရဲဘော်တွေဝင်လာဖို့ကလောလောဆယ်အခြေအနေမှာမရှိတော့ဘူးဒီအတိုင်းပဲစစ်တပ်ဖက်မှာလဲစစ်သားစုဆောင်မယ်လို့เนาะလက်နက်ကြီးတွေထပ်ပြီးတော့လေရင်တွေထောက်ဝယ်မယ်လို့အဲ့ဒီဟာမျိုးကလည်းမရှိတော့ဘူးအဲ့ခါကျတော့ကနန်းငြိမ်သွားပြီအင်အားငြိမ်သွားပြီခရီးရဲ့တတိယရယ်ဖိုးအဲမှုပဲအဲ့တော့ဒီအင်အားငြိမ်သွားတဲ့အခြေအနေမှာကျွန်တော်တို့စဉ်းစားရမယ့်ကိစ္စကဗျူဟာကိစ္စပဲရှိတော့တယ်ကျွန်တော်ထပ်ပြောဦးမယ်เนาะအင်းအားငြိမ်သွားတဲ့အခြေအနေမှာကျွန်တော်တို့စဉ်းစားရမယ့်ကိစ္စတွေကဗျူဟာကိစ္စတွေပဲရှိတော့တယ်။အဲ့ဒီဗျူဟာကိစ္စမှာအခုအခြေအနေမှာစဉ်းစားနိုင်တဲ့သူတိုက်နိုင်တဲ့သူဆိုတာကအေးအေးမြောက်ပိုင်းညီနောင်သုံးဘွဲ့တို့နော်မြောက်ပိုင်းဖုံးဖုံးလေးလေးပြောရင်မြောက်ပိုင်းညီနောင်သုံးဘွဲ့ပဲတကယ်ကိုလက်နက်ရိတ်ခါလက်နက်အင်အားနော်လက်နက်အင်အားစုဆောင်းနိုင်တဲ့အဖွဲ့တွေပဲအခုကတိုက်နိုင်တဲ့အစဉ်အနှံဖြစ်နေတယ်ဥပမာကျွန်တော်တို့ KNDF ကရင်နီရှိတယ်သူတို့လူအင်အားတွေငြိမ်ပြီးအခြေအနေတွေပေးပြီးတော့တိုက်တဲ့အချိန်မှာလက်နက်အင်အားမရှိတော့ဘူးဆိုလို့ရှိရင်သူတို့ကပြန်စောင့်ရတဲ့အနေအထားဖြစ်နေတယ်ဒီလက်နက်ငါတို့နောက်ထပ်တိုက်ခိုက်ဖို့အတွက်ဘယ်ကနေလက်နက်ထပ်ရမလဲအဲ့လိုမျိုးစောင့်နေတဲ့အချိန်ဒီမှာရန်သူကိုအင်အားပေးသလိုဖြစ်သလိုရန်သူကိုအနာပေးသလိုဖြစ်သလိုကိုဘက်ကဘာတွေပြင်ဆင်ထားနိုင်လဲဆိုတဲ့ကိစ္စမျိုးတွေမှာကြတော့မေးခွန်းနေရဖြစ်လာအဲ့ဒါကိုကျွန်တော်ကကနန်းငိမ့်တယ်လို့ခေါ်တာအဲ့ဒါကိုကျွန်တော်တို့ခေါ်တယ်ဆိုတာကကနန်းငိမ့်တယ်လို့ခေါ်တာအဲ့တော့ကနန်းငိမ့်တယ်ဆိုရဲဆိုပေမဲ့မြောက်ပိုင်းသုံးဘွဲ့ကမြောက်ပိုင်းသုံးဘွဲ့ကသူတို့လိုအပ်တဲ့အင်အားကိုသူတို့ထပ်ဖြည့်ဖို့အတွက်ဒါခမရတို့လည်းကြားတယ်ရဲဘော်အသစ်စုဆောင်နေတို့နော်ရဲဘော်အသစ်စုဆောင်နေတို့ဒီဟိုစစ်တင်တန်းနေပေးနေတယ်ဆိုတဲ့ဟာခမရတို့ဒါကိုကအဖွဲရလောက်တာကိုလည်းကြားနေရတယ်နော် TNL ရတယ်လောက်နေတာကိုကြားနေရတယ်အေးအေးကြတော့လောက်နိုင်လားမလောက်နိုင်လားကျွန်တော်တို့မစဉ်းစားနိုင်ဘူးသို့တော့အေးအေးခေါင်းဆောင်ကဘာပဲပြောပြော BBC လို့သတင်းဌာနမျိုးနဲ့အခုအင်တာဗျူးလာတယ်ဆိုတဲ့ဟာကအပြောင်းအလဲကတခုမဟုတ်တခုဖြစ်လာတယ်ဘာဖြစ်လို့လဲဘိုးချုပ်ထွန်းမြတ်နိုင်လိုမျိုးတူတူဝက်ဝက်ရှိတဲ့လူတယောက်အင်တာဗျူးပြီးဟေ့ဆိုတာနဲ့အကြောင်းအရာကကိုမမြင်နိုင်တဲ့ကိစ္စကနောက်မှရှိနေပြီထပ်ပြောဦးမယ်နော်ကိုမမြင်နိုင်တဲ့ကိစ္စကနောက်မှရှိနေအရိကကြတော့ခမရတို့ကပြောနေတာရှိတယ်ငါတို့ဘလောက်လုံနိုင်လဲဆိုတဲ့ကိစ္စငါတို့ဘလောက်လုံနေလဲဆိုတဲ့ကိစ္စကိုခမရတို့ကစဉ်းစားတာမဟုတ်ဘဲနဲ့တခြားသောအဖွဲ့အစည်းတွေကသူ့ကိစ္စနဲ့သူလှုပ်ပြီးသူဆုပ်သူဘယ်လိုပြောမလဲသူခရီးသူသွားနေတာပေါ့သူခရီးကိုသူသွားနေတယ်သူလမ်းကိုသူရှောက်နေတဲ့ဟာကို
ကိုမလုံနိုင်တာနဲ့လုံနိုင်တဲ့ကောင်ဟိုဘယ်လိုပြောမလဲဆိုတော့ဖဏတ်မတော်ရင်ဖဏောင်းကိုလှီးရဲဆိုတဲ့အတွေးခေါ်မျိုးနဲ့ခင်ဗျားတို့အခုချိန်ဒီရှေ့ကိုဆက်သွားနိုင်မယ်ဆိုရင်ပြဿနာကရှိတယ်တိအချက်ကျွန်တော်တို့ပြောမယ်ကျွန်တော်တို့တိုက်ခိုက်ရေးမှာအင်အားကောင်းလာတယ်တိုက်ခိုက်ရေးမှာအင်အားကောင်းလာတယ်နိုင်ငံတကာမှာလှုပ်ရှားနိုင်တဲ့ကိစ္စအဲ့ဒီဟာကိုခင်ဗျားတို့အခုပြန်မေးလို့ရှိရင်နိုင်ငံတကာမှာ NUG လှုပ်ဆောင်ချက်ကပို့ပြီးတော့မြင့်သွားတာမရှိဘူးသူလဲခဏန်းငြိမ်သွားပြီသူလည်းကနန်းငြိမ်သွားပြီဥပမာကနန်းငြိမ်သွားပြီပြောတဲ့ဆိုတာစစ်တပ်ကသူ့အခြေအနေကိုသူသိလို့ခွေးတိုးပေါက်ကပဲဝင်ဝင်နော်ခွေးတိုးပေါက်ကပဲဝင်ဝင်လေပင်းကိုဟိုကြိုးချီပြီးတော့ပဲဝင်ဝင်စစ်တပ်ကအခုဝင်လာပြီဒါပေမဲ့စစ်တပ်ဝင်တယ်လို့ NU စစ်တပ်ဝင်ထိုင်တဲ့နေရာမှာ NUG ဝင်ထိုင်ခွင့်ရပြီလားမင်း NUG ဝင်ထိုင်ခွင့်မရသေးဘူးကျွန်တော်ထပ်ပြီးတော့ပြောဦးမယ်နော်အရှိတောင်အာရှကိစ္စရှိတယ်ဥပမာအာဆီယံမှာပေါ့နိုင်ငံရေးအရအရေးမပါတဲ့သူကိုเนาะဝင်ထိုင်ခိုင်းတယ်ဘလောက်ပဲပြောပြော NUG ကအဲ့ဒီအာဆီယံမှာဝင်ထိုင်ခွင့်ရှိသလားမေးတယ်ဆိုလို့ရှိရင်အဲ့ဒါပြဿနာရှိနောက်တစ်ချက်က NUG မှာဖြစ်နေတဲ့ပြဿနာရှိ NUG ကတနိုင်ငံလုံးအရေးကိုလုံနေရတာတက်အင်အားကြီးလာတာနဲ့အမျှကုန်ကြစရိတ်ကလည်းပိုးပိုများလာတယ်ကုန်ကြစရိတ်ပိုပြီးတော့များလာတဲ့အပြင်မှာတက်တီကလှုပ်ရှားမှုမရှိဘူးတိုက်ခတ်ရေးမရှိဘူးဆိုရင်ထိမ့်ရသိမ့်ရတာအယံခတ်တယ်ကျွန်တော်ထပ်ပြီးတော့ပြောပါဦးမယ်နော်တက်အင်အားကြီးလာတာနဲ့အမြတ်တက်အင်အားကြီးလာတာနဲ့အမြတ်ဟာငါတို့ကအင်အားကြီးလာတယ်ငါတို့ကရေးရေးလဲလဲပြည့်စုံနေပြီပြောလာတာနဲ့အမြတ်အဲ့ဒီအတွက်ကကုန်ကြစိတ်တွေလည်းအယံများလာတဲ့အပြင်မှာသူများတက်တီကတိုက်ပြီးတော့ကိုတက်ကမတိုက်ဘူးဟေ့ဆိုလို့ရှိရင်ကိုတက်ထဲမှာလည်းထိန်ရသိမ့်ရတဲ့ကိစ္စကအရန်အခက်အခဲရှိတယ်မေတ္တာရေးကိုတော့တတိယပါတယ်ကိုရောဖျားမထူးဆိုတဲ့ကိစ္စကကိုရောအခုဒီကိစ္စပါကျတော့တပြည့်တော်ရှေ့ရှေ့လင်းလင်းပြောပါမယ်ကိုရောတို့ကိုဖျားမထူးဘူးဆိုတဲ့ကိစ္စကမလေးစားလို့လည်းမဟုတ်ပါဘူးမကြည်ညိုလို့လည်းမဟုတ်ပါဘူးမကိုးကွယ်လို့လည်းမဟုတ်ပါဘူးဖျားနဲ့ဖုံဖုံနဲ့ခွဲထားတဲ့အတွက်ကိုတော်တို့ကိုလေးစားတယ်သို့တော့ဖះတော့မခေါ်ခေါ်ခွင့်မပြုပါနဲ့ကိုတော်တို့လည်းဖះလို့ခေါ်လိုက်တာနဲ့ကိုတော်တို့လည်းဘယ်လိုပြောမလဲဆိုတော့တာဝန်ပုံကြီးပါတယ်ဖះမဟုတ်တဲ့လူကိုဖះလို့ခေါ်လိုက်တဲ့အခါကျတော့ကိုတော်တို့လည်းတာဝန်ကြီးလို့ပါမလေးစားတာလည်းမဟုတ်ပါဘူးเนาะမကိုးကွယ်တာလည်းမဟုတ်ပါဘူးမကြည်ညိုတာလည်းမဟုတ်ပါဘူးကြိုပြီးတော့ပြောထားတာပါကိုတော်တို့အထင်လွဲမှာဆိုလို့အခုဒီမှာကြည်နေတဲ့လူတွေအထင်လွဲမှာဆိုလို့အဲ့တော့ထားပေါ့အဲ့တော့ကျွန်တော်ကအခုပြောတဲ့ကိစ္စဒီတော့ NUG အနေနဲ့ကတေတေချာချာစဉ်းစားဖို့လိုအပ်လာတယ်။မနှမ်းခိုင်းရင်မိုင်ဆုံခတေတေချာချာစဉ်းစားဖို့လိုလာတယ်။တေတေချာချာကြီးကိုစဉ်းစားဖို့လိုလာတဲ့အပြင်မှာဒီ CRPH တို့ဘာလို့ဆိုတာခမားတို့မှာဖောင်းပွားမှုတွေအများကြီးဖြစ်နေတယ်။အဲ့လိုဖြစ်နေတဲ့အခါမှာခမားတို့အနေနဲ့ကျွန်တော်တို့လိုလူမျိုးကိုခမားတို့ကြိုက်တယ်လို့ဆဲလို့ရတယ်၊ကြိုက်တယ်လို့စော်ကားလို့ရတယ်။ကြိုက်တယ်လို့ပြောလို့ရတယ်ကျွန်တော်တို့ပြောနေတာအကုန်မှန်ခြင်းမှမှန်ပါဘူးသို့တော့ခင်ဗျားတို့ဘလောက်ပြောပြောဟုတ်ရင်ကြော်တယ်ဟုတ်ရင်ကြော်တယ်ပုတ်ရင်ပေါ်တယ်ဆိုသလိုပေါ့ခင်ဗျားတို့ကဟုတ်တာရောပုတ်တာရောရောပြီးတော့သွားလို့မရဘူးဟုတ်တာရောပုတ်တာရောရောပြီးသွားလို့မရဘူးအန်ယူကြီးလုံနိုင်တဲ့လောက်လုံတယ်ဆိုတဲ့ကိစ္စကိုလည်းလူတွေကပြောကြတာပဲအန်ယူကြီးထဲမှာရှိနေပြီးတော့နော်ပုတ်ပွားပြီးတော့เนาะဘယ်လိုပြောမလဲအကျင့်စာရိတ္တမကောင်းတဲ့လူတွေကလည်းပုတ်ပွားပြီးတော့ပေါ်လာတာပဲကျွန်တော်တို့ကဘယ်အခါဖြစ်ဖြစ်အကောင်းကြီးပဲရွေးလို့မရဘူးသို့တော့အကောင်းကြီးပဲရွေးလို့မရပါပဲအပုတ်တွေကြီးပဲလည်းအပုတ်တွေတင်းတစ်ချိန်လုံးလဲတွားနေလို့ရတဲ့ကိစ္စမဟုတ်ဘူးအဲ့တော့ NUG အနေနဲ့ကတည်တည်ချာချာကိုခွဲကြပြီးတော့တည်တည်ချာချာရှိရှိလင်းလင်းပြောဖို့လိုတယ်ဒါဟိုသူများတွေလို့ကျွန်တော်က NUG ကိုဖျက်ဖို့လိုတယ်လို့ NUG ကိုမကောင်းဘူးလို့အဲ့ကိစ္စကိုကျွန်တော်အခုလောလောဆယ်ပြောမှာမဟုတ်ဘူးအဖွဲ့အစည်းတစ်ခုကရှိပြီးသွားလို့ရှိရင်ဖျက်ရတဲ့ကိစ္စလည်းခက်တယ်အခု NUG ကိုဖျက်ဖို့ဆိုပြီးပြောလို့ရှိရင်ကျွန်တော်တို့မှာပြဿနာအကြီးကျယ်ရှိတယ်နောက်ထပ်ဘသူကနိုင်ငံတကာမှာထပ်ပြီးတော့လှော်မလဲခေါ်မလဲအော်မလဲဆိုတဲ့ကိစ္စကြရင်ဖျက်ဖို့ပြောနေတဲ့သူတွေမှလည်းအစင်သိမရှိသေးဘူးကျွန်တော်ထပ်ပြောဦးမယ်နော်
ဟာဒီ NUG ကိုဖျက်ကိုဖျက်ရမယ်ပြောပြီးဟေးဆိုလို့ရှိနိုင်ငံတကာကိုအစ်စ်ဘလို့ပြန်စမလဲနိုင်ငံတကာမှာနော်ဒိတ်တန်တမန်ရေးလို့ဘာလို့ကိစ္စမှာဘလို့အစ်စ်ပြန်စမလဲတန်မကြီးဦးကျော်မိုးထိုးတို့ကအစယူကြောင်မူကြောင်နေဖြစ်ပြီးအကုန်ခောက်ကုန်လိမ့်မယ်အဲ့ဒီလိုမျိုးလည်းလုံးလို့မရဘူးသို့တော့ NUG စဉ်းစားရမှာကငါတို့ဒီတော်လန်ရေးကမနှက်ဖန်ပြီးမလားတပတ်ခါပြီးမလားမသိတဲ့အခြေအနေမှာနာမည်ပြက်နေတဲ့လူတချို့တဝက်ကိုတော့အ ਨੇ စုံရှင်းဖို့လင်းဖို့လိုတယ်ဆိုတဲ့ကိစ္စအဲ့ဒီကိစ္စမှာခမားတို့ပြောတဲ့ယူကရိန်းနဲ့နှိုင်းရှင်တာပေါ့ဟာယူကရိန်းနဲ့ဗမာပြည်နဲ့ရေးလဲလဲနှိုင်းရှင်တယ်ယူကရိန်းမှာလက်ပေးလက်ယူလုပ်တဲ့ကိစ္စကိုအရေးယူတယ်လက်ပေးလက်ယူလုပ်တဲ့သူတွေကိုဖယ်ထုတ်တယ်ထုတ်ပြစ်တယ်ခမားတို့ NUG ကအဲ့လိုလုပ်လားမလုပ်ဘူးလားအရာမျိုးတွေလဲခင်ဗျားတို့နှိုင်းရှင်ဖို့လိုတယ်။လက်ကြီးလို့တူလဲ။ခင်ဗျားတို့ဒါကြောင့်မလို့သတင်းဌာနတွေကလည်းတင်းတင်းချာချာဟိုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့တော်လှန်ရေးအပေါ်မှာတော်လှန်ရေးအပေါ်မှာသတင်းဌာနတွေကိုယ်တိုင်ကတော့သတင်းသမားတွေကိုယ်တိုင်ကလက်ကြီးတူလဲ။တူလဲ။သတင်းသမားတွေကိုယ်တိုင်ကတော့စေတနာရှိရဲ့လားတူလဲတန်းဒါကမေးခွန်းတွေဖြစ်လာတယ်မေးစရာတွေဖြစ်လာတယ်လူတွေအကုန်လုံးကပြောကြတယ်အာယူကရိန်းနဲ့နိုင်ရှင်တယ်အာယူကရိန်းကတော့နိုင်ငံတကာပေးတယ်မပေးဘူးကျွန်တော်ဖတ်တာနိုင်ငံတကာပေးခြင်းမပေးခြင်းဆိုတာနိုင်ငံတနိုင်ငံချင်းနဲ့ဆိုင်တယ်ကိုကလည်းပေးခြင်းအောင်လုပ်လားမလုပ်လားနဲ့ဆိုင်တယ်ဟာ NUG ကလူတွေခိုးနေတာပဲ NUG ကလူတွေယူနေတာပဲဆိုတဲ့ကိစ္စခင်ဗျားတို့ထင်နေအမေရိကန်လူတွေကဒီအမှာဗမာလိုမတက်ဘူးခင်ဗျားတို့ထင်နေလားအမေရိကန်နေဗမာလိုမတက်ဘူးဆိုတော့မှအင်္ဂလိပ်လိုတက်တဲ့ဗမာတွေကမျက်နှလုံးမျက်နှာနဲ့အမေရိကန်တွေကိုသွားပြီးသတင်းပေးမဲ့ကောင်တွေအများကြီးရှိတယ်ကျွန်တော်ထပ်ပြောဦးမယ်နော်ဖင်လန်နေကဗမာလိုမတက်ဘူးဆိုတော့မှဖင်လန်နေကိုမျက်နှလုံးမျက်နှာနဲ့သတင်းသွားပေးမဲ့ဗမာတွေအများကြီးရှိတယ်ဒီတော့ခမားတို့ကပြောလိုက်လို့ရှိလို့ရှိရင်ယူကရိန်းနဲ့နှိုင်းရှင်တယ်ပြောလိုက်လို့ရှိရင်ဗဲနိုင်ငံနဲ့နှိုင်းရှင်တယ်ခမားတို့ကခမားတို့ဘလောက်ပဲနှိုင်းရှင်နှိုင်းရှင်ခမားတို့ယူကရိန်းလိုလက်ပေးလက်ယူလုပ်တဲ့လူတွေကိုအရေးယူတာရှိလားထုတ်ပယ်တာရှိလားနောက်တစ်ချက်ကခမားတို့ကယူကရိန်းလိုအစိုးရတရက်သေးရှိတာမဟုတ်ဘူးယူကရိန်းရဲ့ဆိုရနောက်မှာယူကရိန်းပြည်သူတရက်လုံးရှိတယ်။ NUG နောက်မှာတရက်လုံးရှိလား။ NUG နောက်မှာကချင်တွေအကုန်ရှိရက်လား။ NUG နောက်မှာကရင်တွေအကုန်လုံးရက်လား။ NUG နောက်မှာကယားတွေအကုန်လုံးရက်လား။ NUG နောက်မှာရခိုင်တွေအကုန်လုံးရက်လား။ရခိုင်တွေက NUG ရဲ့အကူအညီကိုလိုလား။ကရင်တွေက NUG ရဲ့အကူအညီကိုလိုလား။ကချင်တွေက NUG ရဲ့အကူအညီကိုလိုလား။ပွင့်ပွင့်လင်းလင်းပြောရင် NUG ဆိုတာဂုံသိက္ခာရှိတဲ့အဖွဲ့အစည်းဖြစ်ဖို့အရန်အရေးကြီးတယ်ထပ်ပြောဦးမယ်နော်ခမားတို့ NUG ဆိုတာဂုံသိက္ခာရှိတဲ့အဖွဲ့အစည်းဖြစ်ဖို့အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ဘယ်တိုင်းရင်းသားအဖွဲ့အစည်းဘယ် PDF ကမှ NUG ကိုအားကိုးနေတယ်ဆိုတာမရှိဘူးထပ်ပြောဦးမယ်နော်ဘယ်တိုင်းရင်းသားအဖွဲ့အစည်းဘယ်လူမျိုးရေးဘယ်အဖွဲ့အစည်းကမှခမားတို့ NUG ကိုအားကိုးနေတယ် NUG မရှိရင် KNU ပျောက်သွားမယ် NUG မရှိရင် AA ပျောက်သွားမယ်ဆိုတဲ့အနေအထားဘာမှမရှိဘူးဒါပေမဲ့ KNU မရှိတော့ဘူးဆိုရင် NUG နေစရာမရှိဖြစ်သွားမယ် NUG စခန်းမရှိဖြစ်သွားမယ် KNDF မရှိတော့ဘူးဆိုလို့ရှိရင် NUG စခန်းမရှိဘူးဖြစ်သွားမယ် NUG သွားစရာမရှိဘူးဖြစ်သွားမယ်ကိုအချင်းတွေကိုကိုတီးဖို့လိုတယ်ဒါကြောင့်မလို့ NUG ကပို့ပြီးတော့နော်ဂုံသိက္ခာရှိဖို့အရေးကြီးတယ်လောက်ရက်တွေမှန်ဖို့အရေးကြီးတယ်ပြောတာဆိုတာတွေဂယုဆိုင်ဖို့အရေးကြီးတယ်ဆိုတာကျွန်တော်ပြောတာအဲ့တော့ခင်ဗျားတို့အခုခေါင်းစဉ်ပေးထားတယ်ကနန်းငိန်သွားပြီဆိုတာအဲ့ဒီကိစ္စကိုပြောတာဦးအရခိုင်တာလီစွာပါကနန်းငိန်သွားပြီဆိုတာအဲ့ဒါကိုပြောတာ
အန်ယူဂျီအနေနဲ့လည်းနောက်ထပ်ရဲဘော်တပေါင်းယောက်လာမယ်လို့နောက်ထပ်တသိန်းယောက်လာမယ်လို့ဆိုတာမရှိတော့ဘူးအဲ့တော့ရှိနေတဲ့ရဲဘော်တွေကိုအန်ယူဂျီကပေးထားတဲ့ဂရီအတိုင်းနော်ဂရီမတည်နိုင်ဘူးဆိုရင်တော့မှရှင်းပြဖို့အချက်လက်တွေအများကြီးရှိတယ်ငါတို့တွေကမင်းတို့ထင်သလောက်ငွေကြေးတွေရတာမဟုတ်ပါဘူးရထားတဲ့ငွေကြေးတွေကလည်းငါတို့တွေကဘယ်ဟာတွေကိုလှည့်သုံးရပါတယ်ဒီလိုမျိုးတွေရှင်းပြဖို့လိုတယ်ပြည်သူလူထုကိုလည်းရှင်းပြဖို့လိုတယ်ရဲဘော်တွေကိုလည်းရှင်းပြဖို့လိုကနန်းငိမ်ကြီးဆိုတာအဲ့ဒါကိုပြောတာကနန်းငိမ်ကြီးဆိုတာအဲ့ဒါကိုပြောတာခမားတို့အန်ယူဂျီအနေနဲ့နောက်ထပ်ရဲဘော်တပေါင်းရောက်လာမယ်နောက်ထပ်ရဲဘော်တသိန်းရောက်လာမယ်ခမားတို့အန်ယူဂျီအနေနဲ့ထပ်ပြီးတော့ရောက်လာနိုင်တဲ့အနေထားဒုက္ခတွေတွေအများကြီးပဲတိုက်ပွဲတွေဖြစ်ရင်ပြည်သူတွေပြေးမယ်ပြည်သူတွေပြေးရင်အဲ့ဒီပြည်သူတွေကိုစောင့်ရှောက်ဖို့ကိစ္စပဲခမားတို့မှာရှိတယ်အဲ့ဒါကြတော့လေခမားတို့ဟိုပြောဒီပြောနဲ့ရှောက်ပြောနေတယ်ခမားတို့အန်ယူဂျီကိုတိုင်းရင်းသားတွေကမယုံဘူးခမားတို့အန်ယူဂျီကိုတိုင်းရင်းသားတွေကလက်မခံဘူးဆိုရင်ခမားတို့ကစစ်တပ်လိုပဲဖြစ်မှာပေါ့ခမားတို့ဘယ်နေရာမှာခမားတို့နေမလဲဒါကကျွန်တော်ပြောနေတာစေတနာနဲ့ပြောနေတာခမားတို့ဒီငါတို့အန်ယူဂျီတတ်ဦးဆိုတာကကျွန်တော်ပြောနေတာရှင်းရှင်းလေးရတတ်ဦးဆိုတာကဂုံသိက္ခာအရေးကြီးတာလုံးရက်တွေမှန်ဖို့အရေးကြီးတာခမားတို့အန်ယူဂျီဆိုတာတတ်ဦးနိုင်ငံရခြားမှာလည်းခမားတို့ဘလောက်မှားလဲတော်ကြကြလို့ရှိရင်တရုတ်ဖြစ်သွားတယ်တော်ကြကြရင်အမေရိကန်ဖြစ်တယ်အဲ့တော့နိုင်ငံတကာမူဝါဒမှာပြောရင်လည်းခမားတို့မူဝါဒကအပြောင်းလဲအရန်နေမြန်နေတယ်နိုင်ငံတကာမူဝါဒနဲ့ပြောမယ်ဟေ့ဆိုလို့ရှိရင်လည်းခမားတို့အပြောင်းလဲအရန်မြန်တယ်တော်ကြကြရင်အမေရိကန်တို့ကြကြရင်တရုတ်ပြီးသွားရင်ခမားတို့နဲ့ခင်တဲ့သတင်းသမားတွေနဲ့အင်တာဗျူးတယ်ဆိုပြီးတော့ခမားတို့ပြောချင်တာလျှောက်ပြောတယ်ကျမတို့ကတရုတ်တနိုင်ငံနဲ့ပါကျမတို့ကတရုတ်တပြည်တော်စုပါခမားတို့လျှောက်ပြောချင်တာလေလျှောက်ပြောနေတယ်တိအချက်ခမားတို့ရဲ့နိုင်ငံခြားရေးမူဝါဒခမားတို့ကြဆုံးတယ်ထပ်ပြောဦးမယ်နော်ခမားတို့ UNG နိုင်ငံခြားရေးမူဝါဒကအခုချိန်မှာကြာဆုံးလာပြီဆိုတဲ့ကိစ္စခမားတို့လက်ခံဖို့လိုတယ်ခမားတို့ပြန်ပြီးတော့ဝေဖန်ဖို့လိုတယ်ခမားတို့ပြန်ပြီးတော့ပြုပြင်ဖို့လိုတယ်ခမားတို့ရဲ့တိအချက်နိုင်ငံခြားရေးမူဝါဒနှိအချက်ခမားတို့ရဲ့ပြည်တွင်းကိစ္စပြည်တွင်းစီရေးမှာပုံပွင့်လေးလေးပြောရင်ခမားတို့ရဲ့အခမ်းကဏ္ဍဆိုတာမရှိသလောက်ဖြစ်သွားတယ် TNL နဲ့ပေါင်းနေတဲ့မန္တလေး PDF ဆိုတာကចောင်းသားလက်ယုံတက်တို့မန္တလေး PDF တို့PDF ပါတိုင်း UNG ကိုအကုန်ထောက်ခံနေတာမဟုတ်ဘူး။နော် KDF ဆိုတဲ့အဖွဲ့အစည်းရှိတယ်။ KDF ဆိုတဲ့အဖွဲ့အစည်းသည်နော် KIA ကနေပြီးတော့ KIA အုပ်ချုပ်ခံဖြစ်နေတယ်။တချိန်ကျရင်တော့ KIA ကခင်ဗျားတို့ yaw in ဆိုပြီးတော့ UNG လက်ထဲကိုထည့်ပေးရင်ပြေးလိမ့်မယ်။ဒါကြောင့်မလို့ခင်ဗျားတို့ UNG ဟာငါတို့ကဘယ်နေရာကိုတာဝန်ယူထားတာလဲဆိုတာငါတို့တည်တည်ချာချာသိဖို့လိုတယ်အန်ယူဂျီအနေနဲ့တည်တည်ချာချာသိဖို့လိုတယ်ငါတို့ရဲ့နေရာငါတို့ရဲ့ဘယ်လိုပြော role ပြောလို့ရှိရင်ငါတို့ရဲ့အခြေအနေငါတို့ရဲ့အဆင့်အတန်းငါတို့ရဲ့နေရာဘယ်နေရာလဲဆိုတာအန်ယူဂျီကတည်တည်ချာချာသိဖို့လိုကိုချေနေကိုကိုမတိပဲနဲ့ကိုသွားတဲ့လမ်းကြောင်းသွားနေတယ်ဆိုလို့ရှိလို့ရှိရင်ဒီတော်လန်ရေးကအောင်ကိုအောင်ပါသို့တော့ခမားတို့အတွက်နေရာမရှိဘူးဒီတော်လန်ရေးကအောင်ကိုအောင်ပဲဆိုတာကျွန်တော်ပြောတာရှင်းချင်းလေးရယ်တိုင်းရင်းသားတွေကသူတို့တိုင်းရင်းသားတွေမဟုတ်ဘူးပေါ့ဗျာနေမြေဒေသကိုအုပ်ဆိုးထားနိုင်တဲ့နေမြေဒေသကိုအုပ်ဆိုးထားနိုင်တဲ့လက်နက်ကင်အဖွဲ့အစည်းတွေတော်လန်ရေးအဖွဲ့အစည်းတွေကသူတို့နယ်မြေကိုသူတို့အုပ်ဆိုးရဖို့အတွက်အခြေအနေပေးတာနဲ့သူတို့ကတိုက်နေမှာပဲဥပမာ MNDAA ပေါ့တစ်ချိန်လုံးကသူတို့စစ်တပ်ကိုရှုံတယ်အခုသူတို့နိုင်အောင်ပြန်တိုက်တယ်အေးမင်းတို့ဗမာတွေဗမာစစ်တပ်ဘလောက်ပဲအုပ်ချုပ်ငါတို့ကပြန်ပြီးတော့သိမ်းစည်းမယ်ဆိုပြီးအေးကအခုပြန်တိုက်နေချင်းနေလဲဒီအတိုင်းပဲနောက်တစ်ချက်ကခမားတို့ UNG အနေနဲ့တည်တည်ချာချာစဉ်းစားဖို့လိုတယ်။ခမားတို့ဒီအတိုင်းသွားလို့မရဘူး။ဗမာပြည်ရဲ့တော်လှန်ရေးကြာတာနဲ့အမျှ UNG အတိုင်းအဝိုင်းမှာလည်းခမားတို့ UNG ဟုတ်ဘယ်လိုပြောမလဲ NGO အတိုင်းအဝိုင်းမှာလည်း UNG ဆိုတာတည်တည်လေး။ထပ်ပြောလိုက်ဦးမယ်နော်။ခမားတို့
ဒီဟို NGO NGO အတိုင်းဝိုင်းကိုဝင်ကြည့်နေဆိုလို့ရှိရင်လည်းခင်ဗျားတို့ NGO ကြီးကဝင်လို့မရဘူးခင်ဗျားတို့ပြောနေတဲ့ဆီယမာကြီးဒေါ်မီမီဝင်းဘတ်တို့သဘောပေါက်လားမသိဘူးမခင်အောင်မာတို့နော်ရိုဟင်ဂျာတဲမှာဆိုလို့ရှိရင်လည်းဘလူလဲမဝေမဝေဝေနုတို့အကုန်လုံးကသူတို့ကထိန်းထားတာခင်ဗျားတို့ NGO ကြီးကပုံပြင်လေးလေးပြောရင် NGO အတိုင်းဝိုင်းမှာလည်းဝင်ပြီးတော့ခင်ဗျားတို့နေရာလုဖို့ဆိုတာလုပ်လို့မရဘူးခက်ကြီးကပြောင်းသွားပြီNGO ထဲမှာလည်းခင်ဗျားတို့ဝင်ပြီးတော့ပခုံးချင်းရှင်တာတို့ NGO ဝင်တိုးလို့မရတော့ဘူးဒေါ်မီမီဝင်းဘတ်တို့မခေအုံမာတို့ဝေဝေနုတို့เนาะဟိုရိုဟင်ဂျာအဖွဲ့အစည်းတွေတို့ကြံတဲ့ဟိုဣသေသာရှွန့်လက်ရီတို့အဲ့အဖွဲ့တွေအကုန်လုံးကသူဟာသူ NGO အတိုင်းဝိုင်းအမေရိကန် NGO အတိုင်းဝိုင်းမှာအကုန်သိမ်းထားပြီးသွားပြီကိုမင်းစင်တို့ကိုအောင်သူငိမ့်တို့เนาะအခုဆိုလို့ရှိရင် VOA ပြုတ်သွားတဲ့တန်းလွင်ထွန်းတို့ဘာတို့အကုန်လုံးက NGO ဘာလဲအကုန်လုံးသိမ်းထားပြီးသွားပြီခင်ဗျားတို့ UNG ဒါကြောင့်မလို့ခင်ဗျားတို့ UNG ဟာတေးသေးချာချာယက်တိချက်မှန်မှန်ကန်ကန်နဲ့ခင်ဗျားတို့နိုင်ငံရေးကိုလမ်းပြနိုင်တဲ့အဖွဲ့အစည်းဖြစ်ဖို့အရေးကြီးတယ်။အဲ့ဒီလိုမဟုတ်ရင်ခင်ဗျားတို့မှပြောလို့ရှိရင်နေရာဟုံမရှိတာ။ NGO အတိုင်းဝိုင်းမှာလည်းခင်ဗျားတို့ဝင်လို့မရဘူး။တယောက်ချင်းနှစ်ယောက်ချင်းအနေနဲ့တော့ဝင်လို့ရကောင်းရလိမ့်မှာပေါ့ဗျာ။တယောက်ချင်းနှစ်ယောက်ချင်းအနေနဲ့ဝင်လို့ရကောင်းရလိမ့်မယ်။ကြံတဲ့ဟာဆိုလို့ရှိရင်ခင်ဗျားတို့ NGO အတိုင်းဝိုင်းမှာလည်း NGO ကြီးကလူတွေဝင်လို့မရဘူး။တော်လှန်ရေးအတိုင်းဝိုင်းမှာလည်းခင်ဗျားတို့ကပုံစံမဟုတ်ရင်ခင်ဗျားတို့ဝင်လို့မရဘူး။ဒါဆိုရင်ခင်ဗျားတို့ဘလို့ကြားလာလို့ရှိရင်ခင်ဗျားတို့ကိုဘသူကလေးစားတော့မှာလဲ။ဦးစိန်ဝင်းတို့လက်ထက်မဟုတ်ဘူး။ NGO ကြီးတို့လက်ထက်မဟုတ်ဘူး။ခက်ကြီးကပြောင်းနေတာ။ခက်ကပြောင်းနေတာ။ကနန်ငိမ့်သွားပြီကျွန်တော်ပြောတာရှင်းရှင်းလေးရခစ်ကပြောင်းနေတာကနန်ငိမ့်သွားပြီကြတဲ့လူတွေလည်းကြနေပြီပုပ္ပလင်းလင်းပြောလို့ရှိရင်ဆဆချင်းတော့အန်ယူဂျီကတနတ်တသိန်းလိုတယ်ဆိုလို့ရှိရင်အခုချိန်မှာတနတ်တသိန်းမလိုတော့ဘူး9000နဲ့5000လောက်ပဲလိုတော့တယ်ကျွန်တော်တို့ဘက်ကလည်းအကြအဆုံးရှိတယ်9000လောက်ကကျွန်တော်တို့လက်နက်ဆင်ပေးစရာမလိုတော့ဘူးအခုက3နှစ်ပြည့်သွားပြီ၃နှစ်ပြည့်သွားတဲ့အချိန်မှာတိုင်းရင်းသားတွေလှုပ်တဲ့ဟာကိုငါတို့လှုပ်တယ်ဆိုပြီးတော့ခင်ဗျားတို့နာမည်လိုက်ယူနေတဲ့ကိစ္စအားလည်းကြားလာလို့ရှိရင်ပြဿနာတွေကတက်လာတော့မယ်အခုတော့မှတက်နေပါပြီအဲ့တော့နောက်ထပ်ပြောချင်တာကတက်ကြီးလာတာနဲ့အခုထပ်ပြီးတော့ထပ်ပြောမယ်တက်ကြီးလာတာနဲ့အမျှကုန်ကြမ်းစရိတ်တွေကပိုပြီးတော့များလာတယ်အဲ့ဒီကုန်ကြမ်းစရိတ်တွေကုန်မှုအတွက်ဆိုလို့ရှိလို့ရှိရင် NUG မှာတကယ်ငွေရပေါက်ထွက်လန်းနေငွေဝင်ငွေထွက်ဝင်ငွေပေါက်ရပေါက်ရလန်းနေကအထက်အညာမှာရှိတယ်ခင်ဗျားတို့အခွန်တွေလည်းကောက်နေတယ်ဝင်ငွေတွေလည်းရနေတယ်ဒါပေမဲ့အဲ့အခွန်တွေရတယ်ဝင်ငွေတွေရတဲ့အထက်မှာသူ့ဟာသူခိုးပြီးတော့သူ့ဟာသူကုန်သွားတဲ့ဟာအများကြီးပဲဒီတိုင်းပဲပြည်ပကနေပြီးတော့အလှငွေတွေရတဲ့လောက်ရတယ်အဲ့ဒီအလှငွေတွေရတဲ့လောက်ရတဲ့ဟာမှလည်းခမားတို့ကခိုးတာနဲ့ကုန်သွားတယ်ခမားတို့ကခမားတို့ကတော့ပါရဲ့ဟိုခยีသွားတာနဲ့အိမ်ငှားတာနဲ့ထမင်းစားတာနဲ့တင်ကုန်သွားတယ်ရဲဘော်တွေကမရဘူးအခုရဲဘော်တွေရပြုတ်နေတယ်ဆိုတာခမားတို့ပြောနေတယ်ကြားပြုတ်စစ်ကြောင်းကကိုဆွဲတို့ပါတို့ဆိုတာ KNU ကနေပေးကြွေထားလို့ဒီလူတွေကကော်ပိုရာစစ်ကြောင်းပေါ့နော် KNU ကနေပေးကြွေထားလို့ဒီလူတွေအသက်ရှင်လို့ရနေတာတည်တည်ချာချာသွားမေ့ကြည့်အဲ့တော့ကျွန်တော်ပြောချင်တာကတော့ကနန်းငိမ့်သွားပြီဘသူတွေကဒဲပေါက်လဲဘသူတွေကတွတ်ထီလဲထပ်ပြောဦးမယ်နော်ကနန်းကငိမ့်သွားပြီပေါက်ကနန်းကထွက်သွားပြီခင်ဗျားတို့အတိတ်တွေလည်းရှောက်ကောက်မနေနဲ့ပေါက်ဖော်တွေလည်းရှောက်လုံမနေနဲ့ကနန်းကထွက်သွားပြီကနန်းငိမ့်လဲငိမ့်သွားပြီဘသူကဒဲထီလဲဘသူကတွတ်ထီလဲဘသူကခွာလဲဘသူကကွာလဲဆိုတဲ့ကိစ္စကိုဖာသာကိုတည်တည်ချာချာစဉ်းစားဖို့လိုတယ်ခင်ဗျားတို့ဟာခင်ဗျားတို့ဟာဖာဖာအာအာကြာကြာပေါ့ဗျာပွင့်လင်းလင်းထပ်ပြောဦးမယ်ခင်ဗျားတို့ကခင်ဗျားတို့ဖာဖာအာအာကြာကြာပေါ့ဘာမှလုံးလို့မရတော့ဘူးအဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲကနန်းငိမ့်သွားပြီဆိုတဲ့ကိစ္စကအဲ့ဒီကိစ္စကိုပြောတာကနန်းငိမ့်သွားပြီဆိုတာအဲ့ဒီကိစ္စကိုပြောတာအားလုံးပဲ
ကျမ်းမာရေးကိုဂရုစိုက်ပါအသက်ကိုညံဆောင်ပါတယ်ကိုချင်းစာတရားထားကြပါနော်တတ်နိုင်သလောက်ကူညီကြပါပြောရင်လည်းဏိကုံးချုပ်ပါတယ်ဗမာပြည်ကဒီပုံစံအတိုင်းဆက်ပြီးတော့သွားနေလို့ရှိရင်တော်လှန်ရေးကအောင်မယ်အောင်နေဆိုတာကတိုင်းရင်းသားအဖွဲ့အစည်းတွေကသူတို့ရက်ရွာသူတို့ဒေသကိုအုပ်ချုပ်တဲ့အတွက်စစ်တပ်ကအလိုလိုအားနည်းပြီးတော့နိုင်တဲ့ပုံစံမျိုးအန်ယူဂျီနဲ့ဘာမှမဆိုင်သလိုဖြစ်သွားလိမ့်မယ်အဲ့ဒီအပြင်မှာအန်ယူဂျီကလမ်းကြောင်းမှမှန်တဲ့အခါပြည်ပနော်နိုင်ငံကြီးနိုင်ငံသားရေးရမှလည်းရှုံးတယ်ပြည်တွင်းရေးရမှလည်းရှုံးတယ်စစ်ရေးမှလည်းရှုံးတယ်ဆိုလို့ရှိရင်ဒီလိုအဖွဲ့အစည်းမျိုးကိုဘသူကအားကိုးမှလည်းဘသူကလေးစားမှလည်းဘသူကအရေးတည်ယူလုပ်မှလဲကို့ဘာသာကိုပြန်စဉ်းစားဖို့လိုတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းထပ်ပြီးတွေ့ကြသေးတာပါ